ဒီကနာကိုကြီးရဲ့ဖြစ်မှုပြမှုကိုမသိတာတဲ့ကိုကြီးတဲ့မှာသံဃာစင်တတိထားပြီးတော့အတိပြတဲ့ပေါ်ပြဆင်ခြင်ရှိတဲ့တော့တတိတတိတည်းရွေးတဲ့ဘုံပြတော့ဦးဇင်းတို့သရဘောဘောမြေပိုင်ဆိုင်တဲ့ခန္ဓာ၅ပါးသံဃာများလည်းမြေနာပြုခဲ့တာလားပြုခဲ့တာလားပြုခဲ့တာလားဒီတတိတည်းတဲ့ဘဝရှင်ဝင်ခြင်းကနည်းနည်းလို့သာပြီးနည်းနည်းလို့သာလည်းကပါကိုယ့်ရဲ့သာဝတိအဲ့ဒါစီးပွားဥဒ္ဒါကို
Thank you.
ဒီကောင်ပဲချင်းချောရရဲ့ဆိုတာကိုမသိတဲ့အတွက်ကြောင့်ဟိုကအချိန်ကို
ဒီကနေ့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 
சீனா ஜெயிச்சிச்சுன்னு சொன்னாங்க. வந்து எழுதிட்டீங்க தெய்வச்சி அவங்க ஆளுவாங்க வாங்குவாங்க ที่จะมีอยู่ในนี้ล่ะที่ล่ะนี่ที่เรียนอาราธนาพระเจ้าพระมหาสมเด็จพระนรสิงห์ท่านมาที่จะมีอยู่ในนี้ก็ได้ที่นี้เนี่ยเป็นชื่อโลกมาที่นั่นมาครับมีชื่อนี้แต่ถ้าเราไม่ใช่อย่างที่เราได้ว่าปฐมมาเป็นชื่อนี้เราก็ต้องมองในสมณะนามะยะนะ ဩကာလာဒီတိမဟာကာလာယုတိလို့ဆိုကြောင်းတဲ့အကျိုးအကောင်းနဲ့အဆုံးဒါတွေကိုပြကြပြနိုင်ပါလားဆိုရဲအတိတရားကိုတတ်နိုင်တာပြီးတော့ဘဝမှာအခြေကိုသုံးပါလားအခြေကိုသုံးပါလားအခြေကိုသုံးနိုင်ရတဲ့လူတွေတော့ဘာလို့အားလုံးတဲ့နေရာတွေကိုလိုက်ဆိုလိုက်ကိတာနာအခြေဟဲပါအခြေဟဲပါစိတ်ဆွေးနေမှုမနေပြီ ဒီဝါဒဝိသေသာသနာ့ဘုရားအမှုမှာဘုရားမြတ်ခြင်းပြီးဘုရားမြတ်ခြင်းပြီးဘုရားရှင်ရှာနိုင်ကြောင်းဘုရားရှင်ရှာနိုင်ကြောင်းမောင်မယ်ခင်မှာအားသာရှိမောင်မယ်ခင်မှာအားသာရှိဖြစ်တာသနာအချင်းသေးပါသနာအချင်းသေးပါစိတ်ဆွေးနေမှုမနေပြီ ဒီမှာရမယ့်တရားကိုသာသနာ့ကိုယ်ကနေဖြစ်ခြင်းပြီးဘုရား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 ကိုယ်ကနေဖြစ်
ဆိတ်တော်ကလေးတူတာပါဘာလို့လဲ။ဆိတ်တော်ကလေးတူတာပါဘာလို့လဲ။ရှင်းလို့ဘာလို့လဲ။ဘောဘောလည်းတစ်ချက်ကြည့်ပါဦး။
Mahadong ne, with them they are Lulu. Kudo
dana lu pyulula ja tu alu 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 pakadana alu jwe sho lu dana duk le ro ya o lu da pu min to ga bya nya ni lu ke ma me lu nya nei ban la sei mama nga po nya lu da lu o lu da ru pu yin to ga bya nya ni du ke ma me lu ne nei ba la ma pye sei mama nga po nya lu da lu o na ya me lu o te ya me lu logi lu da re အလုံးစုံသောဘောရဲ့ပေးဝေထားတဲ့အကျိုးတစ်ခုကိုတာဓုဆောဖို့အတွက်ပေးဝေခြင်းတိုင်းစိတ်ဆန္ဒအားလုံးရှိလားအမြတ်တမ်းပေးဝေခြင်းနဲ့စိတ်ဆန္ဒရှိပါလားဖြစ်ပါရဲ့ဗျာ။ဒါကြောင့်လည်းအလုံးစုံသောဘောရဲ့အကျိုးတစ်ခုကိုဘောဓုတမေနဒီဘဝဒီကနာမှာတော်ဆက်လာတယ်။အဘိယမေယကိုမှဉာဏ်မှာအစရှိသောပုဂ္ဂိုလ်တဲ့အကျိုးကိုကိုယ်တိုင်မြင်နိုင်တဲ့ဝိဉ္ဇဉ်ဤအဖြစ်တွေသောအယဉ်ယံမှရှိနေတဲ့သတ္တဝါတို့နဲ့အတူနှသိမ့်လေးသောသူရှိသောမဟာဗရဝိဉ္ဇဉ်တို့ကိုသတိပြုရရသရုမာရေနာဝေနယမတုတိတာနေမနာရတိဗရာသိပိတာဝန္တဝတိကိုစောသောဓမ္မပြေတန်သောမိမိတို့ရဲ့အလိုတခုကိုသာဓုသာဓုပရဏာစုသည်အစံဘဝဒနာဆောင်ပြီးပြည့်တဲ့စိတ်ဆန္ဒရှိမှပါလေအာလောကောဘောဂုံနဲ့သောဆက်တာတဲ့ဝိနည်းယကံတော်မမြင်အပ်မြင်အပ်မမြင်တဲ့သတ္တဝါတွေသည်ဝါပြဝါသာသာဓုပုံမှန်သာမြင်ကောင်းတဲ့ကုသိုလ်ဘောကိုခံစားနိုင်တဲ့ဒါကြောင့်အာလောကောဘောဂုံရဲ့ပြုဒန်းသမျှပဋိဒါနအလုပ်ကိုပန္နသမောဒနာချမ်းသာရတဲ့သတ္တဝါတွေကိုမျှပေးဝေခြင်းနဲ့စိတ်ဆန္ဒအားလုံးရှိပါလားရှိပါရဲ့ဗျာအားလုံးရှိတဲ့ဆိုရင်ယနေ့ကုသိုလ်သမျှကောင်းမှုတွေရဲ့အဘိုးဘာသာတော်ရေဇာသန္တရာတရားတရားသမာယောနာမြတ်ပေါင်းပါတဲ့အလိုမိဘဆရာမတို့ရဲ့ဘုန်းကြီးကိုအာယုံပြုလျက်ဝစီကံကုသိုလ်ပြရမှာအားလုံးပဲလိုက်ရှိကြသောတာစေတနာသောတာစေတနာဒီသက်ရှာပါဒီသက်ကိုလည်းလက်ထဲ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 နဲ့ကျော်ဒီသက်ရှာပါသောတာစေတနာသောတာစေတနာညီညွတ်စွာဖြင့်ဘုရားဓမ္မသာမေစွာဟုကျမ်းပြပါလိကျမ်းပါပါဒီနေ့ဘဇွေရစေကျမ်းပြဝေတတ္တိသတ္တာသတ္တဝါမြာကျာကျာတဏ္ဍာဒါတတိလာသမထဝိပက္ခာဘာဝနာကိုကောင်းစွာရကိုကျွန်တော်ပြုတာရှင်ရဟောက
Yeah.